ဘဝရဲ့အတွေ့အကြုံတွေကိုကြုံတွေ့တဲ့အခါမှာဘယ်လိုထွက်ပေါက်ရှာမလဲအကောင့်တွေ့ရင်ရောဘယ်လိုစဉ်းစားမလဲအဆိုးတွေ့ရင်ရောဘယ်လိုစဉ်းစားမလဲဆိုတာမြတ်စွာဘုရားကရှင်းရှင်းလေးစဉ်းစားပုံစဉ်းစားနည်းကိုပေးထားတာဖြစ်တယ်အကောင့်တွေ့လာတဲ့အခါမှာလေအေးမင်းသိဝမ်းမသာနဲ့ဒါအမြဲတွေ့နေမှာမဟုတ်ဘူးတွေ့တဲ့အခါတွေ့မှာပဲကောင်းတွေ့တာဟာထာဝရမဟုတ်ဘူးတခဏတည်းများတာဖြစ်တယ်ဝမ်းသာအားရဖြစ်ပြီးစိတ်ကြီးဝင်နေလို့အလကားပဲနော်အကောင်းပေါ်မှာကောင်းတယ်လို့သိပြီးကောင်းတဲ့ဟိုအကြောင်းပြုပြီးကိုလှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ဖို့ပဲအများရအောင်ကြိုးစားမယ်ဆိုရက်နှလုံးသွင်းမှုနဲ့ကောင်းတဲ့အာယုံရဲ့ရိုက်ခတ်မှုကိုဒီလိုစဉ်းစားပြီးတော့ဖယ်ထုတ်စိတ်တည်ငြိမ်မှုကိုရယူပါမှာဖြစ်တယ်။မကောင်းတာနဲ့တွေ့ရင်လည်းပဲအေးမကောင်းဘူးဆိုတာလဲထောင်ရမ်းမဟုတ်ဘူး။ခိတ္တခဏကြုံရတဲ့သဘာဝတရားတစ်ခုမျိုးသာဖြစ်တယ်။မကောင်းတာနဲ့တွေ့လို့စိတ်ဓာတ်ကျနေလို့ရှိရင်ပိုဆိုးမှာပေါ့။မကောင်းတဲ့အာယုံကတစ်ခုစိတ်ဓာတ်ကျသွားတာတစ်ခုဆိုတော့အဆုံးရှုံးပဲ။နှစ်ဖက်စလုံးဆုံးရှုံးမှဖြစ်တယ်။အဲ့တော့စိတ်ဓာတ်ကြတာဟာအဖြေမဟုတ်ဘူး။မကောင်းတာဆိုတာလည်းခဏပဲဖြစ်တယ်။ဘာကြောင့်မကောင်းတာဖြစ်ရသလဲ။ကောင်းတာကိုဘယ်လိုရအောင်ကြိုးစားရမလဲဆိုတဲ့အတွေးတွေနဲ့မကောင်းတာကိုလည်းဖယ်ရှားပြစ်လို့ရ။အဲ့ဒီလိုမှမဟုတ်ပဲနဲ့ဖြစ်ရလေချင်းရင်ဘတ်စီတီအဆိုးနဲ့တွေ့တဲ့အခါဖြစ်ရလေချင်းကောင်းနဲ့တွေ့တဲ့အခါငါမငါနော်ပဝင်မြင့်သွားတာမျိုးအဲ့ဒါမျိုးတွေမဖြစ်ရအောင်ယေရှုဗျာကမမြဲတဲ့သဘာဝတရားနဲ့ခုခံရမယ်လို့သူတို့ပြောတယ်တည်ငြိမ်အောင်ထားလိုက်မမြဲတဲ့သဘောဆင်ញင်လိုက်ရင်ရောကြသွားမှတည်ချတယ်လောကကြီးကပဲရမှာမမြဲဘူးအလုံးဟာတခဏလေးပဲတခဏလေးအတွင်းကြုံတွေ့ရတာလေးပေါ်မှာတမက်တမောလည်းဖြစ်မနေနဲ့စိတ်လည်းညစ်မနေနဲ့ဟောဘယ်ခါနဲ့ပဲတွေ့တွေ့ငါအမျက်ထွက်အောင်ဘယ်လိုလုပ်မလဲဖဲလမ်းကြောင်းကသွားမလဲဆိုတော့ကိုယ့်ကိုယ်စဉ်းချင်းစဉ်းစားပြီးလှုပ်ရှားရိမ့်ရိုက်မှုမဖြစ်အောင်ကြံ့ခိုင်တဲ့စိတ်ဓာတ်ကိုတည်ဆောက်အောင်ပဲဖြစ်တယ်အဲ့ဒါလိုတည်ဆောက်နိုင်တဲ့ပုဂ္ဂိုလ်တွေဟာကောင်းတဲ့လောကရန်ကိုအကြောင်းပြုပြီးတော့အကုသိုလ်တွေမလုပ်ကြတော့ကောင်းတဲ့လောကရန်နဲ့တွေ့လို့အကုသိုလ်တွေလုပ်တယ်ဆိုတာမာနတွေတက်လာတာအကုသိုလ်ငါမငါဆိုတဲ့မာနတက်လာမာနတက်လာပြီးတဲ့အခါလူဆိုတာကိုယ့်ကိုထင်ကြီးလာတဲ့အခါတစ်ဖက်ကိုလှမ်းကြည့်သေးတယ်ဒီလူတွေငါလောက်ကံမကောင်းပါဘူးဆိုပြီးတစ်ဖက်သားကလည်းပဲနှိပ်ကွက်ခြင်းနဲ့စိတ်ပေါလာငါအဆင်မမီပါဘူးဆိုပြီးတော့ဒီလိုအတွေးတွေလည်းတက်လာတက်လာပြီးတော့လေးစားရမယ့်ပုဂ္ဂိုလ်လည်းပဲမလေးစားဘူးအထင်သေးမှုတွေနဲ့ဆက်ဆံလာတယ်အပြောဆိုတွေမောက်မှလာအဲ့ဒါကောင်းစားခြင်းရဲ့ရိုက်ခတ်မှုကိုမခံနိုင်လို့ရှင်မကောင်းတဲ့လူတွေဆက်လုံမိသွားတယ်လို့သူတို့ဆိုလို့တယ်ပေါ့နော်အဲ့ဒီအတွေးတွေးလိုက်တာနဲ့မာနအတွေးမာနအတွေးတွေးလိုက်တာနဲ့မင်္ဂလာတရားရဲ့ဆန့်ကျင်မဲ့ဖြစ်သွားပြီမင်္ဂလာတရားမှာကာရောသနိဝတောသတန်တုဋ္ဌိသအဲ့ဒီမှာကာရောဝရုနိဝတဘယ်သူပေါ်မှာအထင်သေးခြင်းဆိုတာမလုံးဝဘူးဆိုတာအဲ့ဒီမင်္ဂလာတရားလည်းကိုယ်မှာပြည့်စုံသွားတယ်ဒါကြောင့်မလို့ကောင်းတာနဲ့တွေးရင်လည်းပဲဘဝမြင့်ပြီးတော့ဟိုစိတ်အားတွေနှင်းကပ်တက်ကြောက်သွားတာမျိုးမဖြစ်စေအောင်မကောင်းတဲ့နဲ့တွေးတဲ့အခါကျတော့လည်းပဲလူတွေဟာစိတ်ဓာတ်တွေကျပြီးဘာလုပ်လဲစိတ်ဓာတ်ကျတဲ့အခါမှာအေးစိတ်ဓာတ်ကျတော့မခံစားနိုင်တဲ့အခါကျတော့ဘုရားစေဝါသုံးတယ်သေတေရတောက်တယ်ချမ်းနီးတွေနဲ့ဖြည့်ရှင်ကြတယ်
เส้นยาไม่ขันร้านไหนหนูพิเศษอะไรไปสิน้องเสด็จจูเสด็จอะก็ไม่รู้สูรีจีเบล่ะแต่ข้าน้องสมะเอาด้านนอกด้านจ่าเลยอันนี้ทำอยู่จ่าเสียไม่ขันร้านไหนมึงตีดอกไม้ออกกองนี้สูก็ว่ากูรับว่าคงช้าร้านรู้ได้เมียนี่รีบว่าคงช้าร้านรู้สุดท้ายเราได้เราได้เลยเราจะไปเอ้อแต่ ก็ยังบอกว่าดำมือเปียสีดองเปียสีเปียทาไปเปียเด็กบ่ดำมือสีเดียวลูกว่ายาบุสระมันดำมาแค่เนี่ยยาหน้าเรื่องลูกว่ากูมะกอมพูเนี่ยส่งตาไหลเดส่งตาไหลเดก็มาก็ยังดูดีกว่ายาพูลงแค่ยันตัวพี่ส่งชนมือดีมีอายุเช่นตัวเดทั้งยามุลูกมะกอมเนี่ยดุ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 ด
ူဟောတာဒါဟာတကယ်လက်တွေ့ကြတယ်